ထိုင်းအစိုးရကမြန်မာစစ်အုပ်စုရဲ့ရွေးကောက်ပွဲကိုစန့်ကျင်ဖို့နဲ့ပြင်းပြင်းထန်ထန်ရှုတ်ချဖို့ထိုင်းနိုင်ငံရောက်ရွှေပြောင်းမြန်မာအလုပ်သမားတွေကတောင်းဆိုခဲ့ကြတယ်လို့သိရပါတယ်။စစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲနဲ့ပတ်သက်လို့ထိုင်းနိုင်ငံရောက်မြန်မာရွှေပြောင်းအလုပ်သမားတွေရဲ့အတန်နဲ့သဘောထားတွေကိုဗမာရေးရာနဲ့ပဋိပက္ခလေ့လာရေး BACS အဖွဲ့ကကွင်းစင်းသုတေသနပြုလုပ်ခဲ့ပြီးမြန်မာကိုလေးစား Respect မြန်မာစစ်တမ်းကိုထုတ်ဝေလိုက်ပါတယ်။မြန်မာရွှေပြောင်းအလုပ်သမားတွေဟာစစ်အုပ်စုပြုလုပ်မဲ့ရွေးကောက်ပွဲကိုအတုအယောင်အလိမ်အညာဖြစ်လို့ညှင်းဆန်နေကြတာဖြစ်ပြီးဒီမိုကရေစီနီးကျရွေးကောက်ပွဲတွေကိုဘယ်လိုမျိုးလိုလားသလဲဆိုတာ NLD အရက်သားအစိုးရလက်ထက်မှာပြုလုပ်ကျင်းပခဲ့တဲ့2020ရွေးကောက်ပွဲမှာပါဝင်ခဲ့မှုကတက်တယ်ဖြစ်တယ်လို့ BACS အဖွဲ့သားဖြစ်သူဒေါက်တာလွမ်းဝေကပြောပါတယ်။ဒါဒီ illegitimate ဖြစ်တဲ့တရားမဝင်ဘူးပေါ့။ဘာလို့တရားမဝင်ဘူးလဲလို့မေးတဲ့အခါသူတို့ပြောတဲ့စကားရှိတယ်။ငါတို့မဲထည့်เสียမလို့ဘူးတဲ့။2020တုန်းကမဲထည့်ထားပြီးသားတဲ့။ဒီမဲထည့်ထားပြီးသားကိုအာဏာသိမ်းသွားတဲ့အတွက်နောက်ထပ်လာမဲ့ရွေးကောက်ပွဲကိုဘာမှမဲထည့်เสียမလို့ဘူးတဲ့။ဒါဒီရွှေပြောင်းမြန်မာတွေကပြောခဲ့ကြတဲ့အတန်းဖြစ်တယ်။ဒီရွေးကောက်ပွဲဒီတရားမဝင်ဘူးမလွတ်လပ်ဘူးတရားမမျှတဘူးသူတို့အဲ့လိုမြင်ကြတယ်လို့ဒေါက်တာလွမ်းဝေကဆိုပါတယ် People Screen မှာကောက်နှုတ်တင်ပြပါတယ်စစ်တပ်စီဒူးထောက်မဲ့အဖွဲ့တွေမထီအောင်အခုကလေးကကြိုတင်မိတ်ဖွဲ့ညီနိုင်ကြတာဖြစ်တယ်ခွန်ဘီ2 SRA ပြောရေးဆိုခွင့်ရှိသူ KNDF ဥက္ကဋ္ဌကမက်ဆီမာတို့ပြောကြားခဲ့တာကိုကောက်နှုတ်တင်ပြပါတယ်ကျွန်တော်တို့ရဲ့အတာချက်ကတော့ဒီလူငယ်လူတိတွေများတယ်ပြီးတော့ဤပညာပိုင်းမှာကျွန်တော်တို့အတာချက်ရှိတယ်ကျွန်တော်ရဲ့ logistic ကိစ္စတွေကိုကျွန်တော်တို့ဒါတတ်နိုင်စွမ်းရှိတယ်ပေါ့နော်ကျွန်တော်တို့မြောက်ပိုင်းတောင်ပိုင်းဖြတ်မယ်တွာလာမယ်ဆိုတဲ့ဟာမျိုးတွေအားလုံးမှာကျွန်တော်တို့အတာချက်ရှိတဲ့ပေါ့နော်ကျွန်တော်နေရာအနှံ့မှာရှိနေတယ်ပေါ့နော်ဒါပေမဲ့နေရာအနှံ့မှာရှိနေတဲ့အုပ်ချုပ်ရေးတွေနောက်ဒီနေမြေခံတပ်တွေရဲ့စီမံချက်တွေစီဦးတည်ချက်တွေကိုကျွန်တော်တို့ဒါတွေ့ဖယ်သားပေးမှာပေါ့နော် list လို့လုပ်မှာမဟုတ်ပေါ့နော်ဒါပေမဲ့နေရာတိုင်းမှာကျွန်တော်တို့ကဝင်ဆန့်ပြီးမှာပေါ့နော်နေရာတိုင်းမှာကျွန်တော်တို့ကပူပေါင်းဆောင်ရွက်ဖို့ဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့မကြခင်မှာတော့ PDF လိုမျိုးတွေလည်းလာလိမ့်မယ်ပေါ့နော်ပြီးတော့ခြားသောအဖွဲ့တွေလည်းကျွန်တော်တို့နဲ့ပူပေါင်းဆောင်ရွက်တာတွေရှိလာလိမ့်မယ်ပေါ့နော်ဒါပေမဲ့အရေးကြီးဆုံးကတော့ဒီတစ်ခေါက်ကျွန်တော်တို့တိုက်တဲ့တိုက်ပွဲတွေဒီနော်ဒီအရတာပြည်သူတွေကိုထိခိုက်မှုနည်းပြီးမှပေါ့နော်ကျွန်တော်တို့ရဲ့အာဏာရှင်စစ်ကောင်စီရဲ့ရန်တရားတွေစစ်ကောင်စီရဲ့ပြစ်မှတ်တွေကိုကောက်ကောက်မှုတိတိရောက်တိုက်နိုင်တဲ့စီမံချက်မျိုးနဲ့ပေါ့နော်ဒီချစ်ဆက်မှုမျိုးနဲ့တော့ကျွန်တော်တို့အောင်မြင်အောင်လုပ်နိုင်တဲ့စွမ်းစားတွေဒီကျွန်တော်တို့နေဦးတော်လိုင်းမဟာမိတ်မှာတာရှိတဲ့အတွက်ကျွန်တော်တို့ဒါကိုအားဖြစ်ပြီးမှလှုပ်ဆောင်တော့မှာဖြစ်ပါတယ်ဗျာဟုတ်ဘိုလ်ကြီးထက်မြက်မှဦးနောက်မရှိတဲ့စကောင်စီတပ်သားများမှကောက်နှုတ်တင်ပြပါတယ်ဒါမှမဟုတ်လေပြည်သူအတွက်ဆိုပြီးတော့လူကြားကောင်းအောင်អော်ခဲ့တာလားပေါ့နော်ဒါပြည်သူကိုကာကွယ်ဖို့နိုင်ငံကိုကာကွယ်ဖို့တကယ်လက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေရာမင်းအွန်လိုင်းရဲ့စစ်တပ်ကနိုင်ငံကိုကာကွယ်နေတာလားပြည်သူကိုကာကွယ်နေတာလားဆိုတာကဒါအုံနောက်ရှိပါတယ်ဆိုတဲ့စစ်သားတွေဆိုရင်သိတယ်ပေါ့နော်အခုမင်းတို့အကုန်လုံးကအုံနောက်ပဲမရှိတာလားငါလည်းစဉ်းစားလို့တော့မရတော့ဘူးပေါ့နော်အဓိကတော့ဒီဥစ္စာတွေကိုဒါစစ်တပ်ထဲမှာရှိနေသေးတယ်ပေါ့နော်စစ်သားတွေအရာရှိတွေဒါတွေကိုတေချာတွေးသင့်ပါတယ်ငါတို့အခုတက်ပေးနေရတာတွေကမင်းအွန်လိုင်းတော့ပဲဖြစ်နေပါလားဆိုတဲ့ဟာမျိုးတွေအသိဝင်သင့်ပါပြီဒါပြောရတာပါမင်းတို့တချို့ကောင်တွေကလည်းပြောလို့လည်းမရတော့ဘူးပေါ့နော်မိပြီဆိုတဲ့အချိန်ကြမှာဒါမျက်နှာငယ်လေးနဲ့ဖြစ်ကြတာပေါ့နော်အဲ့အချိန်ကြမှာလက်အုပ်တွေချီလို့ချီဖင်ကုန်းပြီးကြော့လို့ကြော့ပေါ့နော်အဲ့တော့မင်းအွန်လိုင်းကအခုလိုမျိုးဒါတဝင်လာမှာပြစ်တင်ပြောဆိုပေမဲ့အပြစ်ခတ်ရရေးအတွက်လည်းသူကလေတံပြော့သွားသေးတယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အလွန်ဝမ်းသာအားရစရာကောင်းတဲ့တပ်ပေါင်းစုသတင်းကြီးနဲ့စတင်ကြပါရခင်ဗျာရှမ်းမြောက်စစ်စင်ရေးကနေရခိုင်ပြည်နယ်မြို့သိမ်းတိုက်ပွဲတွေမြေပြန့်ဒေသစစ်စင်ရေးများစွာနဲ့ချင်းတောင်တန်းမြို့သိမ်းတိုက်ပွဲတွေအထိဒိုင်းသားတော်လှန်ရေးတပ်ဖွဲ့တွေနဲ့ပူးပေါင်းတိုက်ပွဲဝင်ခဲ့တဲ့နယူးတော်လှန်ရေးမဟာမိတ်တပ်ပေါင်းစု SRA ကိုဖွဲ့စည်းခဲ့ကြောင်းမနေ့ကရက်စွဲနဲ့ထုတ်ပြန်လာပါပြီခင်ဗျာတပ်ပေါင်းစုကြီးမှာပါဝင်တဲ့တပ်ဖွဲ့တွေထဲမှာ2021အာဏာသိမ်းပြီးနောက်ပိုင်းနယူးတော်လှန်ရေးကနေပေါက်ဖွာလာတဲ့တိုင်းရင်းသားတော်လှန်ရေးတပ်တွေအပါအဝင်မြို့သားညွေဆိုရ NUG နဲ့ရင်းနှီးတဲ့ဆက်ဆံရေးလည်းရှိတဲ့တီးခြားလွတ်လပ်တဲ့တော်လှန်ရေးတပ်ဖွဲ့တွေပါဝင်ပါတယ်ခင်ဗျာနိုင်ငံရေးစီရေးဆိုင်ရာဥတီချက်ရည်ရွယ်ချက်နဲ့လုပ်ငန်းစဉ်တွေကိုစူးစီးညီညွတ်မှုအားနဲ့အကောင့်တွေဖော်ဆောင်ရွက်သွားမဲ့နယူးတော်လှန်ရေးမဟာမိတ်တပ်ပေါင်းစုဟာဆက်အာဏာရှင်စနစ်ချုပ်ငြိမ်းရေးဖက်ဒရယ်ဒီမိုကရေစီစနစ်ပေါ်ပေါက်ရေးလက်ရှိကာလအတွင်းစစ်အုပ်စုရဲ့ရာဇဝတ်မှုတွေနဲ့အခွင့်အရေးချိုးဖောက်မှုတွေကြုံနေရတဲ့ပြည်သူတွေလွတ်မြောက်ရေးအတူတကွတိုက်ပွဲဝင်သွားမှာဖြစ်ပြီးမဟာမိတ်တပ်ပေါင်းစုအသွင်နဲ့လွှမ်းခြုံကိုကဲမှုနဲ့ချိတ်ဆက်မှုအားနည်းချက်တွေကိုပြင်ဆင်ပြီးထိရောက်အားကောင်းတဲ့ကိုကဲမှုရန်ရာတရက်ပေါ်ပေါက်လာစေဖို့လှုံ့ဆော်သွားမယ်လို့ဂရုပြုလက်မှတ်ရေးထိုးထားကြတာပါခင်ဗျာ